A deeper experience through the valley. No, net shine at Twitcho. No, Chong Twea, the net shine, Dodolu, Gigi Mama, Kanzaya, through the valley. Tomorrow, through the valley, be a whole show meow, giant him, a net shine zone, my Kanzaya, Twitcho, Dodolu, Zawano, net shine your Kanzare, so so you are, say Tikaisia, a Twitcho, no, net shine at Twitcho, no. ไอ้ก้องเส้นจองจนเราดีเนี่ยตะดินสกาก็จ้ามาဖြစ်ပါတယ်ဆိုတော့အရင်ဆုံးမေးမယ်ဒီအထက်မှာစိတ်ထိခိုက်စရာနဲ့မကြုံဘူးရဲ့လူတယောက်ယောက်များရှိကြသလားဒီထက်မှာရှိရင်လက်ထောင်ပါစိတ်ထိခိုက်စရာတခုခုနဲ့မကြုံဘူးရဲ့လူများเนาะဆိုတော့လက်မထောင်ဆိုတော့မရှိသလောက်ပဲဗောနော် လူတိုင်းအနေနဲ့အများတော့စိတ်ထိခိုက်စရာရည်နဲ့ကြုံမှာကဲကျွန်တော်တို့ဒီမှာယောက်ျားလေးတွေကတော့အများဆိုတော့ဘောလုံးပွဲကြိုက်တယ်ဗျကျွန်တော်တို့ဝေါ်လ်ကပ်เนาะကမ္ဘာဖလားပွဲရောက်တိုင်းဆိုရင်เนาะနိုင်ငံတကာသူတို့ပြိုင်ပွဲလာပြိုင်ကြတယ်เนาะဝေါ်လ်ကပ်ဆိုတော့တော်တော်လေးကိုနာမည်ကြီးတယ်တကမ္ဘာလုံးကြီးတယ်ဒါပေမဲ့ကျွန်တော်တို့တကယ်ဘောလုံးသမားတွေအတွက်ကျတော့မတော်ရင် ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဝေါ်လ်ကပ်လည်းနာမည်အကြီးဆုံးနေပေါ့နော်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဝေါ်လ်ကပ်လည်းနာမည်ကြီးတဲ့ UEFA ကပ်နိုင်ငံကိုအားပေးကြတယ်ကဲဥပမာဆိုရင်မြန်မာပြည်နဲ့ထိုင်းနဲ့ဘောလုံးကန်တော့မယ်ဖိုင်နယ်ဆိုတော့လာကြည့်ကြတာပဲဗျနော်ဥပမာပေါ့နော်ဒါပေမဲ့ဝေါ်လ်ကပ်မှာတော့မြန်မာပြည်နဲ့ထိုင်းကတော့မပါသေးဘူးကဲအခုနောက်နိုင်ငံကြီးတွေလာကြည့်တဲ့ခါကျွန်တော်ဗီဒီယိုထဲမှာပြန်ကြည့်တဲ့ခါမှာဘောလုံးပွဲသူကန်ကိုခက်ခဲမှာအပြေမပေါ်သေးခင်မှာတော့ပျော်ကြတယ်ဗျနောက်ဆုံးဟမ်တကူလည်
ွင်းနိုင်ပါမလားဆိုတော့အာကစားသမားကြီးလည်းအကျိတ်နဲ့ကန်းတယ်နိုင်မဲ့လူကလည်းသူကလည်းအကျိတ်တဲ့သူနိုင်ဖို့သူကြိုးစားတယ်ဗျကဲဘောလုံးပွဲလဲပြီးသွားတဲ့အခါကျတော့အခုနပြန်ခြေပကိုမကိုးနိုင်မဲ့ရှုံးသွားတဲ့အခါကပ်ပြီးတော့တကိုးလေးနဲ့ကပ်ပြီးရှုံးသွားတဲ့အခါတော်တော်ခံစားရတယ်ဗျနော်ဆယ်ကိုသုံညနဲ့ကိုရှုကိုခံတော့တိတ်မခံစားရဘူးဗျဒါပေမဲ့တကိုးသုံညလေးနဲ့ပဲခံစားတဲ့ခါမှာဘောလုံးသမားတွေကိုကြည့်ပါသူတို့ဟာငိုကြတယ်ကိုင်းထဲမှာယောက်ျားကြီးဖြစ်နေနော်တွေ့ဘူးလားယောက်ျားတွေငိုကြတယ်အမဟာခေါင်းတော့မထောင်နိုင်ဟာပရိသတ်တွေကိုကြည့်မိုင်းနေကြတယ်အဲအဲ့ဒါမှတချို့လူကလည်းဘောလုံးပွဲကိုအားမပေးဘူးဗျသူတို့လောင်းကစားလို့သူတို့နိုင်ဖို့ပဲသူတို့အားပေးကြတာဟမ်နော်နိုင်ဖို့ပဲအားပေးကြတာဟာအမยาสိတ်แตกจ้ะชုံးโลสိတ်แตกจ้ะละหลูชื่อตโลชုံးโลฮะดีอากะซาตมาอะท้องไม่จ้ะอูงาตะหลอกลองท่าดางามิ้นโนตะหลอกงาอะถิงจี้ดาอะท้องไม่จ้ะเซ้เลยฮะสุดาจีกวยวันแน่จ้ะละหลูดิอะหมายจังเราตุ่ยอ่ะเลยบอลงกวยเนี่ยมาดาอากะซาเนาะอากะซาจีกวยจ้ะละดาแม้ตะชั่วหลูดิอ่ะชုံးโลไม่หอกว่าหน่ายโลงูจ้ะละหลูดิอะหมายตุ่ยอ่ะมั้ยเนาะชုံးโลไม่หอกว่าหน่ายโลငိုတယ်မျက်ရည်ကျတာပျော်ရွှင်လုံးလုံးငိုကြတာဒါမှတော့လောကမှာတော့အမျိုးမျိုးပဲဒါမှဒီညနေကျတော့အဲ့ဒီလိုဘောလုံးပွဲရှုံးလို့နိုင်လို့ထက်မိသားစုထဲမှာတယောက်ယောက်ဆုံးပါသွားလို့ဆုံးရှုံးလိုက်ရလို့ဝမ်းနဲ့ကြည်ကွဲတဲ့အကြောင်းအရာကိုကျွန်တော်ဒီညနေကျွန်တော်တို့မှာသူသတင်းစကားထဲမှာပါလာတယ်အရင်ဆုံးကြမ်းကြက်တစ်ချက်ကိုဖတ်ပြချင်တယ်ဆာလံ34အငယ်78မှာတွေ့ရမယ်ကျွန်တော်ဗမာလိုပဲဖတ်မယ်ဆာလံ34အငယ်78မှာဘယ်လိုပြောထားသလဲဆိုတော့သာရဖျားသည်ကျိုးပဲ့သောစိတ်ရှိသောသူတို့နှင့်နှလုံးကြေကွယ်သောသူတို့ကိုနီးတော်မူ၏
Now that she will say, Nincha do do go le, get in the movie. No? Piashing, ah, but do you need some money? The lesser up. Joe pet, though, say she do do need no loan check where do do go, need or movie. No? Piashing, to do near. Now, General go where a piashing up. General Gongji can say, I come, let General be not money, Debia. No? Doka ya we are poo sway one check where a chima. แล้วเจนเราเนี่ยดูนี่แหละดีตะดินสกาวเจนเราเปียวมาเลยส่วนเนาะเจนเราอะตีนออกเเละมาแล้ววันเนี่ยจีกวยแค่ได้หลูแหละอ้ายเจนเราตุ่ยอ่ะสรอกเจนเราแท้มารอดอมิ้วๆเจนเราเปลี่ยนตะดีอ่ะแหละดอมิ้วๆลุนแค่ได้ตะปัดเปียเสียอ่ะแหละจม้าอกูแท้ที่ไอ้ไส้ผีรู้ไม่ได้บุแต่ตะแก่วันเนี่ยเสียเว้ยเนาะตะแก่ซ้องชุบหมู่เว้ยเจนเรา တော်တော်လေးကိုเนาะကျွန်တော်တို့မိသားစုတွေကဆုံးရှုံးမှုဖြစ်မှာကျွန်တော်အတင်းသူတယောက်အရန်ခံစားရတာကြားကကျွန်တော်တို့လည်းခံစားရတာပဲเนาะစိတ်မကောင်းစရာပဲပေါ့เนาะဒါကတော့ကျွန်တော်တို့ဆုံးရှုံးမှုအသက်တာမှာကဲဒီညနေသတင်းစကားလေးကတော့ဘာဆုံးရှုံးမှုလဲဆိုတော့ဖိလစ်ပိုင်နိုင်ငံမှာရှိတဲ့เนาะဖိလစ်ပိုင်အမျိုးသားတယောက်เนาะဒါမဲ့သူအမေရိကန်မှာသွားနေကြတယ် သူရဲ့ဆုံးရှုံးမှုလေလွန်ခဲ့တဲ့မနစ်ညပဲကျွန်တော်ရဲ့ ဆုံးရှုံးသွားတယ်เนาะဆိုတော့သူအဖေကောင်းကင်နိုင်ငံရောက်အဖေကျွန်မမှတ်မိပါအောင်မလားသူ့အဖေကသူ့အရန်ချစ်တယ်အရန်တန်ဖို့ရှိတဲ့အရာတစ်ခုပျောက်ဆုံးသွားတယ်ဒါပေမဲ့ကျွန်တော်တို့ကပြန်အားပေးပါတယ်ဒါတထောင်ရပျောက်ဆုံးတာမို့တခဏတာပဲဖခင်ရဲ့သာသမီဖခင်ကိုယုံကြည်တဲ့လူတွေเนาะနောက်ဆုံးမှာကျွန်တော်တို့အတွက်ဝမ်းသာစရာရှိတယ်ဆိုတာเนาะကျွန်တော်တို့သိရတယ်เนาะ ကျွန်တော်တို့ဒီအသင်းတော်မှာပဲနည်းနည်းထပ်ပြောအောင်မယ်เนาะကျွန်တော်တို့လွန်ခဲ့တဲ့ခုနှစ်လခုနှစ်လရှစ်လလောက်ရှိအောင်မလားဆရာမဘဒုံလဲเนาะကျွန်တော်အားလုံးသိတယ်ကျွန်တော်အသင်းသူအသင်းသားအားလုံးနဲ့ခင်တယ်ယင်းကြီးကြတယ်เนาะယင်းကြီးကြတယ်သူမဆုံးခင်မှာကျွန်တော်အသင်းသူအသင်းသားအားလုံးဝိုင်းပြီးတော့တတ်နိုင်တတ်အားသေးပြီးသွားပြီးကူညီကြတယ်เนาะဆိုတော့မိသားစုတွေလည်းကြည်ကွဲကြတယ် ဆိုတော့တချို့လူတွေကတော့မိဘမဲ့တွေဖြစ်သွားကြတယ်ဟိုးညတော့ကမနစ်ညတော့ကအုံးဖျံမှာမီးလောင်တယ်အုံးဖျံဒုက္ခသက်စကန်စကန်း16နှစ်လား16နှစ်ဆက်နှစ်လားကတ်ရက်ဖြစ်မီးလောင်တော့အမအမျိုးသမီးတယောက်ဆုံးသွားတယ်အမေပေါ့နော်သူသားနှစ်ယောက်ဆက်တနှစ်နဲ့9နှစ်ကျန်ခဲ့တယ်ဩမိဘမဲ့နော်အဖေကတော့ဆုံးသွားတာကြာပြီ ဆိုတော့အမေကအမညာမှာမီးလောင်ပြီးဆုံးသွားတယ်တဲ့နော်ဆိုတော့ဝမ်းနေစရာပေါ့နော်ဆိုတော့တရားတွေပြန်ကြည့်တဲ့အခါမှာတော်တော်လေးကိုတော့ကျွန်တော်အဖွားဆုံးတော့ကလည်းကျွန်တော်အဲ့လိုပဲကျွန်တော်အိန္ဒိယမှာကြောင်းတက်တဲ့အချိန်မှာကျွန်တော်အဖွားဆုံးသွားတာကျွန်တော်ကြားတော့ကျွန်တော်အဖွားတော့ငငယ်တော့ကျွန်တော်ခဏခဏဆူတယ်ဗျဒါပေမဲ့အဖွားလည်းဆုံးတဲ့အခါကျတော့ကျွန်တော်မျက်ရည်ကျတယ်နော်ထိုင်းနိုင
ဒီမှာဖိလစ်ပိုင်မှာရှိတဲ့ဒီအမျိုးသားတယောက်เนาะသူတို့အမေရိကန်မှာသွားနေတဲ့ခါမှာဘလို့ဖြစ်လဲဆိုတော့ဒီအမျိုးသားရဲ့နာမည်ကဒန်နီဒီမှာလည်းရှိတယ်ဒန်နီเนาะမှာသူ့ရဲ့အစားဝညီမတော့မစ်စီပေါ့เนาะဆိုတော့မစ်စီတို့ဒန်နီတို့သူတို့မောင်နှမတွေအမေရိကန်မှာသွားနေကြတာဒါပေမဲ့ဘလို့ဖြစ်လဲဆိုတော့တနေ့ကျတော့မစ်စီဆိုတဲ့အမျိုးသမီးကဟိုဖိလစ်ပိုင်ကိုနှစ်ပတ်ခရီးစဉ်သူတို့ကတော့ပြန်လာတာပေါ့เนาะသာသနာခီးစဉ်ပြန်လာတဲ့ခါမှာရုတ်တရက်သူအရေးကြီးတဲ့ဖုန်းနော်ဖုန်းခေါ်တယ်အမေရိကဖုန်းခေါ်တယ်တဲ့ချက်ချင်းလာပါဆိုတော့သူကလည်းထိတ်လန့်တာပေါ့ဒါအမေရိကကဘာလို့အရေးကြီးဖုန်းခေါ်လဲသူလန့်တယ်အားနဲ့ဖုန်းထဲမှာသူကင်လိုက်တဲ့ခါမှာနော်မျက်ရည်ကျပြီးတော့ငိုသံနဲ့အကိုဆုံးသွားပြီတဲ့ဩသူတော်တော်ဝမ်းနေတယ်ဟာငါအကိုဆုံးသွားပြီသူတို့အရန်ချစ်တဲ့အကိုတယောက်သူတို့အရန်ချစ်တဲ့အကိုတယောက်
ဆုံးသွားတဲ့ခါကျတော့ဘလို့ဆုံးသွားလဲပြန်စဉ်းစားကြည့်တော့အော်အတန်လန်းနဲ့တဲ့ဟိုအတန်လန်းနဲ့ဆိုတော့ဒီကိုကတော့ဆေးဆွဲတဲ့ခုတယောက်ပေါ့ဆေးဆွဲပြီးအတန်လန်းနဲ့ဆုံးသွားတယ်တဲ့အော်သူအရန်ဝမ်းနေတယ်အာအကိုနော်ငငယ်တော့ဆိုရင်တော့သူတို့နဲ့ပြန်ငငယ်တော့ဘဝကိုပြန်ပြီးစဉ်းစားမိတဲ့အခါမှာနော်ကြည့်တဲ့အခါမှာအကိုနဲ့သူတို့နဲ့အရန်ပျော်ခဲ့တယ်ဒါပေမဲ့အကိုက
အဓိကတော့အရက်ပေါ့ဒါပေမဲ့ပြင်လို့မရဘူးစွဲသွားပြီဆိုတော့မိပါတွေရဲ့ဥစ္စာပစ္စည်းလည်းခိုးတယ်ရောင်းတယ်နောက်ဆုံးမှအမေအဖေလည်းတော်တော်ဒုက္ခရောက်တယ်ဒါပေမဲ့အကိုဆိုတော့အကိုပါပဲသူတို့ချစ်ကြတယ်မောင်နှမတွေချစ်ကြတယ်ဒါပေမဲ့အကိုကြတော့အဲ့လိုအခြေအနေဆိုးတဲ့အခါကြတော့ပလိတ်တွေကပြောတယ်ခဏခဏဟိုဂတ်တယ်ရောက်လိုက်အချုပ်ခံရောက်လိုက်ပလိတ်ဖမ်းလိုက်နေဆိုတော့ဒီပုံစံဆိုမင်းမလွယ်ဘူးမင်းဆေးထောင်တော့ကြမယ်ဆေးမူးနဲ့ခိုးမူးနဲ့အစုံပဲဆိုတော့နောက်မှသူအမေရိကပြောင်းသွားတယ်အမေရိကပြောင်းတဲ့အခါမှာကြတော့လေဖခင်တရားတော့သူစိတ်ဝင်စားတယ်တဲ့နော်အကူကဖခင်တရားအကြောင်းတော့စိတ်စဉ်ဝင်စားတယ်ဖခင်ကိုသိတဲ့လူတယောက်ပဲဒါပေမဲ့သူအသက်တာမှာအဲ့ဒီဆေးလေးနဲ့နော်ဆေးဆွဲမှုကြောင့်သူတော်တော်ဒုက္ခရောက်တယ်မယုံထွက်နိုင်ခဲ့ဘူးနော်ဆိုတော့နောက်ဆုံးမှသူရဲ့အခြေအနေကဘယ်လိုဖြစ်လဲဆိုတော့အတန်လန်းနဲ့ဆုံးသွားတယ်တဲ့ဆိုတော့သူညီမဘယ်လိုပြောလဲဆိုအာငါအကူကယ်တင်ခြင်းရပါမလားနော်ဩော်ဒါပေမဲ့အကူရေနော်နင့်ဖယားနေ့ကိုချစ်တာနေတီးရဲ့လားတီးခဲရဲ့လားဗောနဖယားနေ့တဲ့အတူရှိခဲ့တယ်ဆိုတာနေတီးခဲရဲ့လားတဲ့သူ့အကိုသူပြန်ပြီးတော့ဟိုသူ့အတွေ့အကြုံမှာစဉ်းစားပြီးမေခွန်းထုတ်မိတယ်လေနော်ငါအကိုကယ်တင်ခြင်းများရပါမလားဒါပေမဲ့တော့မွေးကလေးကသူ့ကိုကြည့်ရှုစောင့်ရှောက်လာတဲ့ဖယားကတော့သေတဲ့အထိသူ့ဘေးနားမှာရှိနေမှာပဲဗောနော်သူ့အတူရှိနေမှာပဲဆိုတာသူမျော်လင့်တယ်ကျွန်တော်တို့ကိုးကွယ်တဲ့ဖယားကကျွန်တော်တို့တူရှိမှာပဲဆိုတာဖြေသိမ့်တယ်ဩတနေ့ကောင်းကင်နိုင်ငံမှာပြန်ရောက်မှာပဲလို့ဖြေသိမ့်တယ်နော်ကဲဒါပေမဲ့ဒီမိသားစုလိုပုံစံမျိုးပေါ့နော်အခုနကျွန်တော်တို့ပြောလိုက်တဲ့ကျွန်တော်တို့ဆရာမဗဒုံနော်အခုနပထမကျမ်းချက်မှာဖတ်ထားတဲ့အတိုင်းပဲစိတ်နှလုံးကြေကွဲကြေမွားတဲ့လူတွေဘေးနားမှာဘုရားအနီးနီးမှာပဲရှိတယ်တဲ့ကျွန်တော်တို့အပြစ်တွေကိုလည်းဝန်ချတောင်းပန်မယ်ဆိုရင်ဘုရားခွင့်လွတ်တယ်တဲ့မတုံရင်တော့ဆရာမဗဒုံကတော့ဘုရားသူ့ကိုချစ်တယ်ထင်တယ်ဆရာနော်သူမဆုံးခင်မှာသူတော်တော်အချိန်လေးရတယ်နော်ကျွန်တော်သိရတာဆိုတော့ तू อ่ะဖះကိုချစ်တဲ့သမီးတယောက်ဆိုတော့လေအဲ့ဒီအချိန်မှာဘလို့ပဲဖြစ်ဖြစ်ပေါ့เนาะ तू ဖះနဲ့တော့အနီးဆုံးဖြစ်သွားလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်တယ်အဲ့ဒီအချိန်မှာ तू အတွက်အဲ့လိုဖះနဲ့အနီးဆုံးဖြစ်မယ်ဆိုတော့အရန်ကောင်းတော့ပေါ့เนาะကျွန်တော်တို့အသက်တာမှာလည်းအဲ့လိုအခွင့်အရေးလေးရရင်တော့လည်းမဆိုးဘူးပြောနော်မသေးခင်เนาะဖះနဲ့နီးခွင့်ရမလားဆိုတော့ကျွန်တော်သခိုးကိုပြန်မှတ်မိတယ်သခိုးလည်းမသေးခင်မှာအခွင့်အရေးတော့ရတယ်ဗျဒါပေမဲ့အခွင့်အရေးရတယ်ဆိုတာလည်း तू ရွေးချယ်မှုကိုဗျเนาะ तू ကလည်းကဲတင်ချင်းတကယ်ရချင်တယ်သူအမားတည်းလည်းသူအယမ်းနောင်တရပြီးမှအာသခင်ခရစ်တော်ကသူစီပြန်လာတယ်မကဲ့ရဲ့ပဲနဲ့မပစ်တင်ပဲနဲ့အာကျွန်တော်သတိရပါသူနောင်တရသူလည်းကဲတင်ချင်းရချင်တယ်ဆိုတော့သူကတော့အချောင်သမားတော့မဟုတ်ဘူးနော်သခင်ခရစ်တော်သူ့ကိုပေးတာလည်းအချောင်ပေးလိုက်တာလို့ကျွန်တော်မမြင်ဘူးသူတကယ်ပဲစိတ်နှလုံးထဲမှာတကယ်ပဲခံစားပြီးမှနောင်တရတယ်ဆိုတော့ကျွန်တော်အသက်တာမှာလည်းအဲ့လိုအချိန်ရတဲ့အခါမှာစိတ်နှလုံးကြည်ကွဲတဲ့အချိန်မှာအပြစ်တွေများတဲ့ခါမှာနောင်တရပြီးနောက်ဆုံးထွက်သက်ခင်မှာအနောင်တရပြီးဖျားစီပြန်လာရင်လေဖျားရှင်ကကျွန်တော်တို့လက်ခံပါပဲကျွန်တော်ရဲ့ဦးလေးဦးတို့ဟန်ပါကိုကျွန်တော်မှတ်မိသေးတယ်သူကတော့အမှုတော်မှာသာသနာပြုနေတာကြာပြီပေါ့သူအမျိုးသမီးဆုံးသွားတော့သူကတရားဟောဆရာတောက်ပဲသူကတော့လူများကိုနှစ်သိမ့်နေကြပေါ့နော်လူများအတုပပွဲဆိုသူတရားဟောနေကြသူမိမလည်းဆုံးတဲ့ခါကျသူလူများအားပေးတယ်ဗျကျွန်တော်တို့လည်းအားပေးတယ်ငေါ့လားအားမပေးနဲ့တဲ့ဒါရင်ကအကုန်သိတယ်မင်းတို့ထက်ကသိတယ်သူအခုတကယ်ခံစားရတာသူကိုယ်တိုင်အခုခံစားရတာဆိုတော့ငါခံစားရတာငါပဲငါသိတယ်မင်းတို့ငါ့ကိုအဲ့လိုလာအားမပေးနဲ့ငါကလည်းတော့လူမျိုးငါတို့လိုအားပေးခဲ့တယ်ငါတကယ်တမ်းခံစားရတဲ့အခါမှာအဲ့လိုလာအားပေးတာတော့ငါအတွက်ကတော့ဒီလောက်မထိရောက်ဘူးတဲ့မင်းတို့ငါ့ကိုအားပေးချင်ရင်တခုပဲပြောတယ်အန်ကယ်နော်တခင်ကတော့ကြွလာဖို့အရန်နီးနေပြီကြွလာတော့မယ်အန်တီကိုပြန်တွေ့ရတော့မယ်ငါ့ကိုအဲ့လိုပဲအားပေးတဲ့ငါကတရားဟောဆရာလေးအန်ကအချိန်ကကုစားသွားမယ်အန်ကအေးအေးဆေးပဲဖရာတရားနဲ့ဖရာရှိတယ်ဖရာသိတယ်ဖရာအတူရှိမယ်ဒါတွေငါအကုန်သိတယ်ငါလူများဒါပဲပြောခဲ့တာပဲဒါမဲ့ငါအခုခံစားငါအရန်ခံစားရတယ်
ကျွန်တော်ကြတော့သူအတ္တိစီးလျာရဲ့တင်ညာကမှသူမချခဏသူမြောင်းဝင်းမှာရှိကပြင်ပြီးသွားလဲတယ်သူတတိယတော့ဗောနော်နောက်အတူတူအသက်ကြီးမှခွဲရတယ်ဆိုတော့သူတော်တော်ခံစားရတယ်ဒါပေမဲ့သူဘယ်လိုအားပေးရမလဲဆိုတော့သခင်ခွတ်တော်ကြွလာတော့မယ်အန်ကယ်အန်တီနဲ့ပြန်တွေ့ရတော့မယ်အဲ့ဒါသူ့အတွက်ခွန်အားဖြစ်တယ်ဆိုတော့ကျွန်တော်ဒီမှာရှိတဲ့ကျွန်တော်အသင်းသူအသင်းသားကျွန်တော်ဆုံးရှုံးသွားတယ်က
ဘာလဲကျွန်တော်တို့ဘုရားကိုယုံကြည်ရဲ့သားသမီးတွေထာဝရမဆုံးရှုံးသေးဘူးဘုရားရှင်ကဘာပြောလဲဆိုတော့နောက်ဆုံးမှာသူရဲ့ကြမ်းကျက်တစ်ချက်ရှိရယ်နော်ဗျာဒိတ်21အငယ်4မှာနော်ကျွန်တော်ပြန်ကြည့်မယ်နော်ဗျာဒိတ်21အငယ်4ဗျာဒိတ်21အငယ်4မှာဘယ်လိုပြောလဲဆိုတော့ဘုရားသခင်သည်သူတို့ဤမျက်စိ၌မျက်ရည်ရှိသမျှတို့ကိုသုတ်တော်မူမည်နောက်တစ်ခါသေပေးမရှိရစိတ်မသာညီးတွားခြင်းအော်ဟစ်ခြင်းပင်ပန်းခြင်းလည်းမရှိရအကြောင်းမူကားရှေးဖြစ်ပူသောအရာတို့သည်၍သွားကြပြီနော်ကျွန်တော်တို့ကိုးကွယ်တဲ့ဘုရားရှင်ကကျွန်တော်တို့ဘုလို့ဂတိပေးတယ်ဆိုတာတနေ့ကောင်းကင်နိုင်ငံရောက်တဲ့အခါမှာဒီမျက်ရည်မှာမျက်ရည်မရှိတော့ဘူးတဲ့ဘာမှနာကျင်ခြင်းဖျားနာခြင်းသေခြင်းဝမ်းနဲ့ချီခွဲခြင်းဒါတွေမရှိတော့ဘူးတဲ့ဒီအရာတွေအားလုံးရွေ့သွားကုန်ပြီတဲ့နော်ဆိုတော့ဒီမှာရှိတဲ့အသင်းသူအသင်းသားတွေကချီခွဲဘူးတဲ့လူတွေကနော်ဖျားရှင်ကျွန်တော်တို့ဂတိပေးထားတယ်နော်ဗျာဒိတ်21အငယ်4မှာနော်ဒီဂတိတော်ကိုကျွန်တော်တို့ဆွဲကြိုင်ပြီတော့ကျွန်တော်အသက်တာမှာလောလောဆယ်ချီခွဲပြီမယ်ကျွန်တော်ဒီချီခွဲမှုမှာဖျားရှင်ကျွန်တော်နဲ့အတူရှိတယ်ဆိုတာကျွန်တော်တို့အမြဲတမ်းသတိရပါမကသေးဘူးဖျားရှင်ဘာဂတိပေးထားတယ်လဲဆိုတော့သခင်ကတော့ကြွလာတော့မယ်ကျွန်တော်ပြန်တွေ့တော့မယ်ကျွန်တော်ဦးလေးကိုအဲ့လိုအားပေးသလိုနော်ဒီမှာရှိတဲ့အသင်းသူအသင်းသားတွေလည်းသခင်ကတော့ကြွလာတော့မယ်ပြန်တွေ့တော့မယ်မကြတော့ဘူးနော်အားလုံးပေါ်ဖျားရှင်ကောင်းကြီးချပေးပါစေ